Chetu shi ni bi me so pye sa sin go chetu do tin chang pyo la de. Sae ye naw kwe ga a chang yin man. Pareetat mya shin ma ni dong ga interview de khu ma. Ti yau saung sae ga raw pareetat de cha de ma pwae su sae ye sa ga long ni ne tu interview phie ga de lo. A ra chang we a khu so yin naw pareetat de cha de ma pyo so ga ye da ri le thwa paw la ga bi we phit par de. India min da la lo thin mae ya la aw swae saung mu a pye shi de min da sae go raw a long ga ti cha me lo thin mar de. အနုပညာနယ်ပယ်မှာသူများနဲ့မတူတာတွေကိုပဲခြားပြတတ်တဲ့ဇဲကတော့ကြော်ညာဗီဒီယိုတွေရိုက်ကူးရမှာလေအရှင်ဇကားဆန်ဆန်ပုံဖော်ရိုက်ကူးတာမလို့ပရိသတ်တည်းရဲ့အားပေးမှုကိုရရှိနေတာပဲဖြစ်ပါတယ်။လက်ရှိမှာတော့ဇဲကတော့အနုပညာအလုပ်တွေကိုခက်ဆစ်ဆိတ်လှုပ်လာရပြီးတော့ကြော်ညာတွေဖြင့်ဇလန်းတွဲတွေကိုပါရိုက်ကူးနေရပြီပဲဖြစ်ပါတယ်။ပွဲတက်ဒီမှာလည်းဇဲကတော့အင်တာဗျူးတွေဖြေပြီးတော့ပရိသတ်တွေနဲ့အမြဲတမ်းတွေ့နေတာပဲဖြစ်ပါတယ်။ဇဲကတော့နှစ်တွေကြာပြီးတွင်းနေတဲ့ချစ်သူတယောက်ရှိနေဆိုတာကိုပရိသတ်တွေအနေနဲ့သိရှိထားပါတယ်။ဒါပေမဲ့ချစ်သူရှိလျက်နဲ့ကိုစိုးပြေစင်ကိုချစ်သူတော်ချင်းကြောင့်ပြောလာရတဲ့နောက်ွယ်ကအကြောင်းရင်းကလည်းရှိနေပါတယ်။စိုးပြေစင်ဆိုတာကလည်းလှပတဲ့ရုပ်ရည်နဲ့တင်းတင်းတယ်တယ်ရှိတဲ့အပြင်ကိုစကားပြောဆိုရာကအစားနူးညံ့တိမ်မွေပြီးတော့လူတိုင်းရဲ့အချစ်တွေကိုလည်းခံနေရတဲ့သူပဲဖြစ်ပါတယ်။နူးညံ့တိမ်မွေလွန်းတာကြောင့်သူ့ရဲ့ပရိသတ်တွေရဲ့တဲတဲလှုပ်ချစ်တာကိုခံနေရတာပဲဖြစ်ပါတယ်။ဇဲကတော့စိုးပြေတဲ့စင်ကိုချစ်သူတော်ကျင်တယ်လို့ပြောလာတဲ့အခါမှာတော့ဒီလိုအကြောင်းအရာတွေကြောင့်ပဲဖြစ်ပါတယ်။ဇဲကတော့သူစိတ်ကြိုက်ချစ်သူလေးကိုမတွေ့သေးလို့ခြားမပြသေးတာပါ။နူးညံ့တိမ်မွေ့တဲ့စိုးပြေတဲ့စင်လုံးမိန်းကလေးမျိုးပေါ်မှာကြိုက်တယ်ဆိုပြီးတော့အခုလိုပဲပြောလာခဲ့ပါတယ်။ဒါအပြင်ကိုချစ်သူကိုတရားဝင်ခြားပြမယ့်အစီအစဉ်လည်းမရှိသေးပါဘူး။ကိုလိုချင်တဲ့ပုံစံကိုအခုချိန်ထိလည်းမရသေးပါဘူး။ကိုကပဲစည်းစားကြောင်ပြီးတော့စီကံကြီးနေလို့လားမသိဘူး။အဝိစားဝိတာကအစားကျွန်တော်မကြိုက်တဲ့ပုံစံရင်ဝင်လို့မရဘူး။အဲ့ဒီလိုဝေးရင်လည်းပြဿနာတက်ပြီကျွန်တော်ကမရဘူးတစိမ်းယောက်ျားလေးတယောက်ကိုဆွဲဆောင်မှုရှိသေးတဲ့ဝိစုံမျိုးဆိုရင်လည်းလက်မခံဘူးကျွန်တော်ရွေးချယ်မဲ့မိန်းကလေးကငွေကြေးချမ်းသာတာထက်ကို့ဘော်ကိုအပြေအဝနားလည်လိုက်မဲ့သူစိုးပြေတဲ့စဉ်လို့မာနမရှိဘဲနဲ့နုညံ့တိမ်မွေးတဲ့ပုံစံမျိုးကိုသဘောကျပါတယ်မမနဲ့ကအရင်တည်းကခင်တော့အပြေမာတွေ့လဲအဲ့ဒီလိုပဲမူကြိုက်ကြပါဆိုပြီးတော့ဇဲကတော့ပုံမှန်လင်းလင်းပြောလာခဲ့တာပဲဖြစ်ပါတယ်ဇဲမှာချစ်သူရှိရဲဆိုတာကတော့ပရိသတ်တွေကတိထားတာဆိုပေမဲ့လည်းလရှိချစ်သူကတော့သူလိုချင်တဲ့ပုံစံမဝင်လို့ခြားပြရမှာဝင်လေးနေတယ်လို့သူစိတ်ကချစ်သူတော်ချင်နေရဲ့ဆိုးပြေတဲ့တင်ကိုဟန်မဆောင်နိုင်အောင်ဖွင့်ပြောခဲ့တာကတော့လရှိချစ်သူအပေါ်ကိုမျက်နှာပြောင်တိုက်လိုက်တယ်လို့ပဲဖြစ်နေခဲ့ပါတယ်ပရိသတ်တွေကတော့ဇဲရဲ့ချစ်သူဘက်ကနေနာပြီးတော့ပရိသတ်တချို့ကတော့ချစ်သူရှိနေတာကိုဖြောင်းလိန်နဲ့အပြင်ကိုတခြားမိန်းကလေးကိုပါကြိုက်တယ်လို့ပြောတဲ့ဇဲကိုတော့ဝေဖန်နေကြတာပဲဖြစ်ပါတယ်တရုတ်ဆောင်တို့ကကိုမရည်စားရှိတာကိုမခြားပြရဲတာကောင်မလေးကိုတော့တနာပါတယ်အဲ့ဒီလိုလူနဲ့မတွဲနဲ့ပြက်လိုက်လို့ပြောထားတယ်လို့နောက်ပရိသတ်တို့ကလည်းနမဲမကြီးခင်ကလေးကနှစ်ရှည်လာတဲ့အထိတွဲခဲ့တဲ့ကောင်မလေးကိုမရှိဘူးလို့ပဲဖြေနေတာ။ပြောင်းလဲနေတာကတော့ရုပ်ပေါက်လွန်းနေဆိုပြီးတော့ဝေမံပြောဆိုနေကြတာပဲဖြစ်ပါတယ်။တရုတ်ဆောင်ဈေးရဲ့ချစ်သူကတော့ဖက်ရှင်ဆိုင်ဖွင့်ထားတယ်လို့သိရပြီးတော့နှစ်ယောက်အတူတူခီးကြီးတွေထွက်ခဲ့တယ်လို့တွဲလာတာလည်းအရန်ကြာနေပြီပဲဖြစ်ပါတယ်။ဈေးရဲ့ကောင်မလေးကလည်း TikTok မှာအတူတူဗီဒီယိုတွေတင်ထားပြီးတော့ဈေးရဲ့ညီမနဲ့လည်းတငယ်ချင်းအရင်တွေဖြစ်ကြပါတယ်။ဒါပေမဲ့မနေ့ကအင်တာဗျူးမှာတော့ဇဲကတော့ချစ်သူကောင်မလေးမရှိဘူးလို့ထုတ်ပြောခဲ့တယ်လို့ဆိုပြီးသူစင်ကိုလည်းကြိုက်ပြီးတော့ချစ်သူတော်ကျင်တယ်လို့ပြောခဲ့ပါတယ်။ပရိသတ်တို့ကရောဇဲရဲ့အခုလိုလှုပ်ရက်ကကောင်းတယ်လို့ထင်ပါသလား။ဒါအပြင်ဇဲနဲ့ဆိုပြီးသူစင်တို့ကိုရောသဘောတူကြရလားဆိုတာကိုကောမမှာပြောခဲ့ကြပါအောင်နော်။